Hi BB Family Mitasuri Along Way မင်္ဂလာညနေခင်ဗျာကျွန်တော်ရဲ့ Big Boss Vision Channel နေပြန်လည်ကြိုဆိုလိုက်ပါတယ်။ဟုတ်ကဲ့ဒီနေ့စက်တင်ဘာလ18ရက်နေ့ညပိုင်းသတင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော်။ပထမအဆုံးအနေနဲ့ပေါ့နော်။မင်းအောင်လိုင်ရဲ့ခရီးစဉ်တုန်းကပေါ့နော်။မင်းအောင်လိုင်ခရီးစဉ်ကိုရှေ့မှာတွားယူမှလုံခြုံရေးယူတဲ့အချိန်မှာရေကြီးမှုကြောင့်ပေါ့နော်။ဒီစစ်သား20မျိုးပါပြီးတည်ဆုံသွားတယ်ဆိုတဲ့သတင်းလေးကိုကျွန်တော်တွားယူမှကြည့်လိုက်အောင်နော်။မြေပြည်တော်မှာရေကြီးနှစ်မြို့မှုတွေဖြစ်ပေါ်ပြီးတဲ့နောက်အဲ့ဒီနေရာကိုတွားရောက်စစ်စီမဲ့စစ်ကောင်းဆောင်ရဲ့လမ်းကြောင်းလုံခြုံရေးတာဝန်ယူကြတဲ့စစ်သားနဲ့ရတပ်ဖွဲ့ဝင်တို့ရည်စည်းနဲ့အတူမျောပါမှုတွေဖြစ်ပွားခဲ့တယ်လို့သိရပါဗျ။နေပြည်တော်ပြည်မနာမြို့အရှိဘက်မှာရှိတဲ့ဈေးကုန်းနဲ့စင်သွေးရွာကိုစစ်ကောင်းဆောင်ဗိုလ်ချုပ်မိုးကြီးမင်းအောင်လှိုင်တွားရောက်စစ်ဆေးရမှာလမ်းကြောင်းလုံခြုံရေးအတွက်ကြိုတင်ကင်းဆောင်လုံခြုံရေးယူနေတဲ့စစ်ကောင်စီတပ်သားနဲ့ရတပ်ဖွဲ့ဝင်20ဦးခန့်ဟာရည်စည်းနဲ့မျောပါသွားမှုစက်တင်ဘာလ23ရက်နေ့ကဖြစ်ပွားခဲ့ကြောင်းစစ်တပ်နဲ့နှိစက်သူတွေထံကသိရပါဗျ။စစ်ကောင်းဆောင်ရောဒုချော်ရောမြေပြင်ဆင်းပြီးစစ်ဆေးမှာဆိုတော့လမ်းကြောင်းကြိုချထားတာ။အဲ့ဒီဘက်တွေကအဲ့ဒီရက်တွေမှာရေကတအားတက်ပြီးရေစီးတန်နေတော့လုံခြုံရေးချထားတဲ့ရဲနဲ့စစ်သား20လောက်ရေထဲမျောပါသွားတာလို့နေပြည်တော်စစ်ကောင်စီတပ်နဲ့နှိစက်သူကအရာဝီတိုင်ကိုပြောပါဗျ။စစ်ကောင်းဆောင်အတွက်လုံခြုံရေးယူရင်ရေစီးနဲ့မျောပါသွားခဲ့တဲ့စစ်သားနဲ့ရဲတွေပျောက်ဆုံးမှုနဲ့တည်ဆုံးမှုအခြေအနေကိုတော့အတိအကျမသိရသလိုဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတရင်ထုတ်ပြန်မှုလည်းမရှိပါဘူး။ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့ကစတင်ပြီးနေပြည်တော်လယ်ဝေးတက္ကုံပြင်းမနာစတဲ့မြို့တွေမှာရေကြီးနှစ်မြင့်မှုတွေဆိုးရွားစွာဖြစ်ပေါ်ခဲ့ပြီးလူပေါင်းသိန်းနဲ့ချီရေပေးတင်ခဲ့သလိုလူပေါင်းနေရာကျော်လဲရေစီးမျောပါတည်ဆုံးခဲ့ကြောင်းသိရပါဗျ။မာလာကိုရေရေထဲမျောသွားပါတကယ်တော့နော်။ဟုတ်ပြီနောက်ထပ်ပါနော်။ပလောမာတဲ့တက်မီတောင်စုဝင်နဲ့ဖမ်းခံလိုက်တဲ့တဲ့င်းပေါ့နော်။အဲ့ဒါကိုတိဆက်ထားတဲ့တဲ့င်းလေးကြောင့်တစ်ချက်ကြည့်အောင်နော်။ပင်လေကံယူရမှာတက်မီသားစုဝင်နေတဲ့တက်ရိတ်ခါတွေတင်ဆောင်လာတဲ့လေတစည်းတိုက်ခိုက်ခံရတယ်လို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေထံမှသိရှိရပါတယ်။ပလောကံယူတဲ့အတိုင်းမောင်းနှင်လာတဲ့တက်ရိတ်ခါတင်ဆောင်လာတဲ့လေကိုတော်လန်ရေးမဟာမိတ်တပ်တွေကသတင်းအရစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်ပြီးအဲ့ဒီလေတွေမှာတက်မီသားစုဝင်တွေကိုပါတင်ဆောင်လာတာဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။စက်တင်ဘာလ12ရက်နေ့မနက်ကစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုအတွင်းလေပေါ်ပါလာသူ2ဦးကြီးထိမှန်ခဲ့တယ်လို့တပ်မိသားစုဝင်3ဦးကိုလည်းတော်လှန်ရေးတပ်ဖွဲ့တွေဘက်ကဖမ်းဆီးထားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မိခရိုင်အမှတ်1တရင်ကရဲဘော်2ဦးကပြောဆိုထားပါတယ်။လေကမလီကျိုးရေတဲ့စခန်းဘက်ကလာတဲ့လေတွေအလုံးပေါင်း3စီးလာတယ်။အဲ့ဒီထဲကဒစီးကိုရွေးပစ်တယ်။ရွေးပစ်တဲ့လေပေါ်မှာရိတ်ခါတွေရောတပ်မိသားစုတွေရောပါလာတာလို့အဲ့ဒီရဲဘော်ကဆက်လက်ပြောဆိုထားပါတယ်။ပင်လယ်ပြင်မှာစစ်ကောင်စီတပ်လေတိုက်ခိုက်ခံရပြီးနိုင်ပိုင်းအကြာမှာပဲပလောချောင်းဝနဲ့ကဲ့ရက်ရွာဖြစ်တဲ့ရှက်ပုံရွာကိုစစ်ကောင်စီတပ်သားတွေကုန်းလန့်ကရောက်လာခဲ့တယ်လို့တော်လန်ရင်ရဲဘော်တွေကဆိုပါတယ်။အဲ့ဒီစစ်ကောင်စီတပ်သားတွေနဲ့ရှက်ပုံရွာမှာရှိနေတဲ့တော်လန်ရင်မဟာမိတ်တပ်တွေကနှစ်ဖက်ပစ်ခတ်မှုပြင်းထန်ခဲ့ပြီးဒီအပိုင်းအထိစစ်ရေးတင်းမာနေတယ်လို့သိရှိရပါတယ်။တမတော်ဘက်ကရိတ်ခါပို့ဆောင်ရမှာရောမိသားစုဝင်တွေရွှေ့ပြောင်းရမှာပါ။အရက်ဖတ်မော်တော်ယာဉ်ဆက်လေတွေကိုအတုံးပြူနေရတာပါ။အရက်သားပုံစံပုံဖြတ်သွားလာမှအန်ရကင်းလာလို့ယူဆနေကြပြီးဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့အာဏာသိမ်းအစိုးရလက်ထက်မှာတော့နိုင်ငံတော်ကိုကာကွယ်ခဲ့တဲ့စစ်တပ်ဟာတပုံဘွားကိုရောက်ရှိသွားပြီးပြည်သူကာကွယ်ရေးတပ်တွေကတရားဝင်တပ်မတော်ပုံစံဆောင်လာကြကြောင်းတွေ့ရှိရပါတယ်ရှင်။ကဲနော်ရှင်းလာပြီဖြစ်ရနော်။မင်းအောင်လှိုင်တပုံစစ်တပ်ဖြစ်နေမှာ။ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်။ဒီရေဘေးကူညီဖို့လာတဲ့ဒီပရာဟိတအသင်းတွေကိုနော်ဆက်မသွားခိုင်းတော့ဘဲနဲ့စစ်ကောင်စီကဒီရေဘေးကူညီမဲ့ပစ္စည်းတွေသူတို့တိမ့်ပြီးတော့ဗောနော်ဒီပြန်လှည့်ခိုင်းလိုက်တယ်ဆိုတဲ့သတင်းလေးဗောနော်တော်တော်လေးကိုခြေပြတ်နေတာတွေ့ရပါတယ်နော်အဲ့သတင်းကိုတင်ဆက်ထားတဲ့သတင်းနဲ့တခြားသတင်းတွေတင်ဆက်ထားတဲ့ဒီခေတ်တစ်ကသတင်းသုံးဖို့ကျွန်တော်တွားပြီးကြည့်လာနော်ကမြစ်သားတောင်ကူရေတရှိမြို့နယ်တွေမှာရေဘေးကူညီရေးလာရောက်တဲ့ပရာဟိတအဖွဲ့တွေနဲ့အလှူရှင်တွေစီကနေလှူဒန်းမဲ့ပစ္စည်းအလုံးကိုထားခဲ့ခိုင်းပြီးစစ်တပ်အစီအစဉ်နဲ့လှူဒန်းပေးမယ်လို့ပြောပြီးတော့နှင်လွတ်ခဲ့တယ်လို့အလူရှင်တချို့ကရန်ကုန်ခေတ်တွေကိုပြောပါတယ်။စက်တင်ဘာလ18ရက်နေ့ဖြစ်တဲ့မနေ့ကပဲပရိုက်တာအဖွဲ့တွေနဲ့အလူရှင်တွေကမန္တလေးတိုင်းမြစ်သားမြို့ကိုသွားပြီးရေဘေးသင့်ပြည်သူတွေကိုကူညီဖို့အလူပစ္စည်းတွေနဲ့ရောက်လာတဲ့အချိန်အချက်ဖက်စကောက်စီတပ်ကရက်ဝတ်တွေနဲ့လာပြီးတော့မြို့လုံးကျုံရေးယူထားတဲ့အတော့အလူပစ္စည်းတွေကိုသူတို့စီထားခဲ့ခိုင်းနေဆိုပါတယ်။သူတို့ကမှတစင်းစစ်တပ်ရဲ့အစီအစဉ်နဲ့ရေဘေးသင့်ပြည်သူတွေစီကိုဖြန့်ဝေပေးမယ်လို့ပြောပြီးအလူပစ္စည်းတွေထားခဲ့ခိုင်းတာဖြစ်တယ်လို့လှူခြင်းရင်လှူမလှူခြင်းလဲသဘောပဲဆိုတဲ့ပုံစံနဲ့ပြောလာတာဖြစ်တယ်လို့တွားရောက်လှူဒန်းခဲ့တဲ့လူရှင်တဦးကပြောထားပါလိမ့်အဲ့ဒီနောက်နော်အလူပစ္စည်းတော့တ냐တိုက်ချင်သေးတယ်နော်တချို့လူရှင်တွေစီကနေအလူကံပစ္စည်းတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအကြက်ကင်ပြီးထားခဲ့ခိုင်းတဲ့အတွက်တချို့ကထားခဲ့ရပြီးတချို့လူရှင်တွေကတော့ပြန်လှည့်သွားပြီးတော့
တခြားနေရာတွေမှာပဲပြောင်းရွှေ့လှူဒန်းလိုက်ကြတယ်လို့ပြောပါတယ်။အလားတူတောင်ကူထန်းတပင်ရေတာရှိမြို့နယ်တွေမှာလည်းရေပိတ်တဲ့ပြည်သူတွေအတွက်လာရောက်ကူညီတဲ့သူတွေကိုအချမ်းဖက်စကောက်စီတက်ကပေးမသွားပဲတားထားပြီးပစ္စည်းတွေပါလာရင်သူတို့စီထားခဲ့ခိုင်းသလိုနယ်မြေလုံခြုံရေးအကြောင်းပြပြီးတော့စစ်တပ်အစီအစဉ်နဲ့ပဲတွားလူပေးမယ်။တွားလို့မရဘူးဆိုပြီးပစ္စည်းတွေကိုထားခဲ့ခိုင်းတယ်လို့စီးပွားရေးလုပ်ငန်းတစ်ခုရဲ့လူမှုကူညီရေးကွန်ရက်ပရိုက်တာအဖွဲ့ဝင်တဦးကပြောထားပါသေးတယ်ခင်ဗျာ။တစ်ဆက်ထဲမှာပဲမြန်မာနိုင်ငံမှာရေဘေးကယ်ဆယ်ရင်းနဲ့ပြန်လည်ထူထောင်ရေးအတွက်ဆိုပြီးအကြံဖက်စစ်ကောင်စီကကုန်တယ်ဆက်မှုအသင်းဆက်မှုဆောင်ကော်မတီတွေနဲ့လုပ်ငန်းရှင်တွေစီကနေအလူငယ်တွေမပြစ်မနေပေးရမယ်ဆိုပြီးတော့စစ်ကောင်စီကအမိန်ပေးညွန်ကြားလာပြန်တိုက်ပြန်ပြီနော် UMSCCI အဖွဲ့ဝင်စီးပွားရေးသမားတဦးကရန်ကုန်ခေတ္တကိုပြောပါတယ်စက်တင်ဘာလ16ရက်နေ့ရက်စွဲနေ့ပဲအကြံဖက်စစ်ကောင်စီကစီးပွားရေးလုပ်ငန်းရှင်တွေစီကိုညွန်ကြားစာပေးပို့ပြီးဖိအားပေးတောင်းရနေတာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီညွန်ကြားစာထဲမှာမြန်မာနိုင်ငံမှာရေဘေးကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးအတွက်ကုန်တယ်ဆက်မှုအသင်းဆက်မှုဆောင်ကော်မတီတွေနဲ့လုပ်ငန်းရှင်တွေကမဖြစ်မနေအလူငွေတွေဘေးပို့ရမယ်ဆိုပြီးတော့ကိုပြောထားတယ်လို့အဲ့ဒီအလူငွေတွေကိုလည်းတို့ရဲ့ရန်ကုန်တိုင်းစီးပွားရေးဝန်ကြီးမျိုးမြင့်အောင်ဆိုတဲ့သူစီဆက်သွယ်ပြီးဘေးပို့ရမယ်ဆိုပြီးတော့ကိုအမိန်ပေးညွှန်ကြားထားတယ်လို့ UMSCCI အဖွဲ့ဝင်စီးပွားရေးသမားတဦးကပြောထားပါတယ်လက်ရှိမှာစီးပွားရေးလုပ်ငန်းရှင်တွေကရေဘေးအတွက်နှိစရာတွေမှာတို့ရဲ့စေတနာအလျောက်လှူနေကြတာလည်းရှိနေတယ်လို့အခုကစစ်ကောင်စီရဲ့လှုပ်ရဟာသူတို့စီကိုပဲမဖြစ်မနေလာလှူရမယ်ဆိုတဲ့အချိုးမျိုးဖြစ်နေတဲ့အတွက်အဲ့ဒီလိုစစ်ကောင်စီကအတင်းအကျပ်ဖိအားပေးပြီးလှူခိုင်းနေတဲ့လှုပ်ရကိုစီးပွားရေးလုပ်ငန်းရှင်တွေကတော့အတော်ကိုစိတ်ပြက်နေကြတယ်လို့လဲ UMSCCI အဖွဲ့ဝင်စီးပွားရေးသမားတဦးကပြောထားပါတယ်ခင်ဗျာအခုတခါချင်းပြီနဲ့ဘက်မှာလေကဲချင်းပြီနဲ့တရားလမ်းမြို့ပေါ်ကအကျပ်ဖက်စစ်ကောင်စီတက်ဆွဲထားတဲ့ Liberal Deco Gang ကိုချင်းတော်လိုင်းပူပေါင်းတက်တွေကတိုက်ခိုက်သိမ်းပိုက်မှုအတွင်းစေကောင်စီတပ်သားခေါနှံဦးကတော့အတီးသီးသိေကုန်ကြတဲ့အပြင်လက်နက်ခဲယံတွေပါသိမ်းဆီးရရှိထားပြီးဂျန်နဲ့စစ်သားတွေကအကုန်လုံးထွက်ပြေးသွားကြတယ်လို့ CDF ထန်တလိုင်းရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ္တကိုပြောပါတယ်စက်တင်ဘာလ18ရက်နေ့ဖြစ်တဲ့မနေ့ကပဲထန်တလိုင်းမြို့ပေါ်ကအကြမ်းဖက်စစ်ကောင်စီတပ်သားအယောက်30လောက်နဲ့တက်ဆွဲထားတဲ့ Liberal Deco Gang ကိုချင်းဒေါ်လာကြီးပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သားခေါနှံဦးကတော့အတီးသီးသိေကုန်ကြတဲ့အပြင်ကျန်တဲ့စစ်သားတွေကဒဏ်ရာရတဲ့သူတွေနဲ့အကုန်လုံးထွက်ပြေးသွားကြပြီသူတို့ကျန်ခဲ့တဲ့လက်နက်ခဲယံတွေကိုလည်းချင်းတော်လိုင်းရေးတပ်တွေကသိမ်းဆီးရရှိထားတယ်လို့ CDF ထန်တလိုင်းရဲ့တာဝန်ရှိသူတို့ကပြောထားပါတယ်လက်ရှိထန်တလိုင်းမြို့ကိုချင်းတော်လိုင်းပူပေါင်းတပ်တွေသိမ်းပိုက်နိုင်ဖို့စစ်ကောင်စီတပ်ဆွဲထားတဲ့နေရာ၄ခုရှိတဲ့အထက်ကအခု Liberal Deco Gang စခန်းကိုရှင်းနေနိုင်ပြီဖြစ်တဲ့အတွက်နောက်ထပ်စခန်းနေရာ၃ခုပဲကျန်တော့ပြီအဲ့ဒီနေရာတွေကိုလည်းချင်းတော်လိုင်းရဲ့တပ်တွေကတိုက်ခိုက်နေပြီဖြစ်တဲ့အတွက်မကြခင်အောင်မြင်တော့မှဖြစ်တယ်လို့လည်း CDF ထန်တလိုင်းရဲ့တာဝန်ရှိသူတို့ကပြောထားပါလိမ့်ခင်ဗျာ။ကဲတရင်ကောင်းလေးပါပဲနော်။အဲ့တော့ထန်တလိုင်းမြို့ဆိုတော့အားလုံးသိတဲ့အတိုင်းပဲမြန်မာပထမဦးဆုံးစစ်ကောင်စီရဲ့မီးရှို့ခံလိုက်ရတဲ့မြို့ပဲဖြစ်ပါတယ်နော်။အခုတော့ဒီစစ်ကောင်စီတိုက်ရင်နှစ်ခုပဲကျန်တော့တယ်ပေါ့နော်။အဲ့တော့အဲ့စခန်းနှစ်ခုပြီးသွားပြီနော်ချင်းပြည်နယ်ဒီထန်တလိုင်းမြို့ကတော့ပြန်ပြီးတော့တော်လိုင်းတပ်ဖွဲ့တွေပြန်ပြီးတော့ထိန်းသိမ်းတဲ့နေဖြစ်သွားမှဖြစ်ပါတယ်နော်။တရင်ကောင်းလေးပါပဲ။ဟုတ်ပြီကျွန်တော်နောက်ထပ်ပဲเนาะဒီရေဘေးနဲ့ပတ်သက်ပြီးဒီကျွန်တော်တို့ထိုင်းနိုင်ငံကိုစီပေါ့เนาะကိုစီရဲ့လှုပ်ရှားမှုတွေကျွန်တော်သွားကြည့်အောင်เนาะသူဘယ်လိုမျိုးတွေလှူဒန်းနေလဲဆိုတော့ကောက်လာတယ်ဗျအစင်သားပလန့်ဆောင်ကအော်ထက်ခန့်ဟုတ်ပါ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 တော်လန်ရေးလို့ရေးပြီးကစရေးလို့ဆိုတော့ထိုင်းနိုင်ငံကပြည်သူတွေကတကယ်အားကိုးရနော်ထိုင်းနိုင်ငံပြည်သူတွေလည်းကျွန်တော်ဒီရနေပါနော်အားလုံးကိုယ်ယူပါတယ်လို့ဒီရနေပြောချင်ပါတယ ကဲနော်ကိုစီကရေဘေးအတွက်အလူမခံပါဘူးလို့ပြောထားပါတော့ဒါပေမဲ့သူများတွေအတင်းစွတ်လူတာသသိန်းကျော်သွားပြီလေဘတ်သသိန်းအားရစရာပါပဲနော်
ကိုယ်တိုင်ဝင်ထမ်းတယ်နော်ဆိုင်ရည်တင်းလေးမဟုတ်တော့ကြီးကြီးပဲဒီမှာလည်းအခုတော့လာပို့ပေးတာနော်ကျွန်တော်လိုက်ယူအောင်စုရင်တော်တော်ကျွန်တော်လိုက်ယူနေတာအခုဒီမှာရေခမ်းသွားအောင်အခုတော့အဲ့ဒီကားကြီးကအနောက်ကဖင်းကြီးဝါအကုန်လုံးလာတိုက်ရေဟုတ်ပါဟုတ်ပါတက်စီလေတက်စီကမှမူးကြောင်ကြောင်နဲ့မူးပြီးတော့ဝင်တိုက်ရေအကားဟိုကောင်ကြီးကရိုက်မယ်နော်ဟုတ်ကဲ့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 ကျေးဇူးတင်ပါတယ်လို့အခုလိုမျိုးနော်ကျွန်တော်ယုံကြည်လာရောက်ပို့ဆောင်ပေးတာဒါလို့လာပို့ပေးတဲ့အတွက်ကျွန်တော်လည်းအခုအချိန်တိုးနေတဲ့ကပူစုနေတာပေါ့နော်ဒါကအခုဒါဒီနေ့ချမှတ်ဟာလေအကားမလာဘူးအဲ့ဒါကိုတော့တော့ပြီနော်မိုးတီမိုးမီရွှေလုတ်ကွက်ရှိတဲ့ဒီရွာပေါ့နော်ဘယ်လောက်ထိပျက်စီးသွားလဲဆိုတာရေဘာကြောင့်ပျက်စီးတာလဲဆိုတာကိုသုံးသပ်ထားတဲ့ဗီဒီယိုတစ်ချက်တော့ကြည့်ကြည့်အောင်နော်မာတောင်ပြိုမှုတွေကြောင့်လူရနဲ့ချီတည်ဆုံးပြီးပျောက်ဆုံးသူတွေလည်းရာနဲ့ချီရှိနိုင်တယ်မြို့နယ်မိုးထီမိုးမီရွှေလုတ်ကတ်တွေမှာတောင်ပြိုမှုတွေကြောင့်လူရနဲ့ချီတည်ဆုံးပြီးပျောက်ဆုံးသူတွေလည်းရာနဲ့ချီရှိနိုင်တယ်လို့ဒေသခံတွေကမှခန့်မှန်းထားပါတယ်။ဟန်နာသတင်းပေးပို့ထားတာပါရှင်။မြန်မာနိုင်ငံရဲ့ရွှေအများဆုံးထွက်ရှိရာရမန်တင်မြို့နယ်အရှိတ်ရှိမိုးထီမိုးမီရွှေလုတ်ကတ်တကြောမှာစက်တင်ဘာလ17ရက်နေ့ညကအရှင်ဟုန်နဲ့ကြဆင်းလာတဲ့တောင်ကြချောင်းရင်နဲ့အတူတောင်ပြိုချခဲ့တာကြောင့်တပြေးပြင်းချောင်းပြားငါသက်စုစားတဲ့ကြီးရွာတွေမှာလူအသေးပြောင်များခဲ့ပါတယ်။စီကံမဲ့ရွှေတူဖော်ခဲ့ရတာကြောင့်တောင်ပြိုတဲ့တန်ကိုပါရင်ဆိုင်ရတာဖြစ်တယ်လို့တတုတူဖော်ရှာဖွေရင်းနဲ့ရွှေလုတ်ကွက်ကျွမ်းကျင်သူဘူမိဗေဒပညာရှင်တို့ကသုံးသပ်ပါတယ်။အခုဒီကဆက်ပြောမဆိုရင်တို့ဒီအိုက်ဂျမင်းဒေတာဟာဂျမင်းဒေတာကစီးမဲ့ကမှလုတ်ခဲ့တာပါ။တကယ်ဥပဒေတွေတော့ပြတော့ပါရင်တကယ်ဥပဒေတွေကိုလုံးဝမလဲနိုင်ပါဘူးလုတ်ခဲ့ပြီးတော့ကိုချွေရရဲ့တကူဝင်ပြီးတော့စူးကြတဲ့အခါကျတော့သဘောကပေးတဲ့နေကိုတိတ်ပြီးတော့ဒီလိုတိတ်ကြည့်မဆိုင်ပါဘူး။အဲကြောင့်အဲ့တော့အဲ့လိုဂရင်းတဲ့ခါကြတော့သုံးသမှုပုံများပါလေအခုကျတော့ဒီမှာမိုးရေရလဲဒါများတဲ့ခါကျတော့ဒီပြူတဲ့ဆိုကဒီမိုးထီမိုးကြီးတောင်မှဆိုရင်ဒီမှာမိုင်းနေခွဲတယ်မိုင်းခွဲတော့ဒီမင်းကြီးအကွဲတယ်အဲ့ကြောင့်အခုမိုးရေတောင်ရွာတဲ့ခါကျတော့ဟိုက်သေးဘူးမိုးရေဝင်ပြီးတော့ခါပြောမှာမြေပြတော့ကွာရမဲတဲ့မြို့နယ်မိုးထီမိုးမီဒေသမှာမြေပြိုမှုတွေကြောင့်ချောင်းဖျားကြီးရွာမှာလူ42ဦးတပြေးပြေးမှာလူဦးရေ100ကျော်နဲ့ငတ်သက်စုမှာချောင်းတစ်ပင်းနေကြရတာဖြစ်ကြလို့ရွာလုံးကျွတ်နီပါတည်ဆုံခဲ့ရလို့ရမဲတဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမမောင်ရှူတင်ကစက်တင်ဘာလ15ရက်နေ့ကစစ်ကောင်စီလက်အောက်မြမအတန်းတင်ဌာနကိုဖြေကြားထားပါတယ်ချောင်းကန်တပင်းမှာတည်ဆောက်ထားတဲ့ငတ်သက်စုကြီးရွာမှာရွာလုံးကျွတ်နီပါတောင်ပြိုမိသားတွေအောက်ရောက်ရှိပြီးလူအသေးပြောက်များတယ်လို့အဆောက်အဦတွေပါပျောက်ကွယ်သွားပြီးချောင်းဖျားကြီးရွာကလည်းရွာလုံးကျုံညီပါနှမြုပ်ပျက်စီးတိတ်ဆုံးခဲ့ရတာဖြစ်ပါတယ်။အဲ့ဒီကြီးရွာတွေလိုပဲအင်ဂျီ450လောက်ရှိပြီးချောင်းကမ်းမေးမှာရှိတဲ့အဆောက်အဦပေါင်း142လုံးပျောက်ကွယ်ပျက်စီးခဲ့ရတဲ့တတိပင်းကြီးရွာကမိုးချီမိုးမီရွှေလုတ်ကွက်ဇုံအိတ်ထဲမှာပါဝင်ပြီးအဓိကရွှေလုတ်ကွက်နေရာဖြစ်တဲ့မိုးချီမိုးမီတောင်နေရာထက်ပေ800နိမ့်တဲ့ရွှေလုတ်ကွက်ဟောင်းတစ်ခုဖြစ်ပါတယ်။တပီပင်ကြီးရွာမှာနေအိမ်နဲ့အတူလူခုနှစ်ဦးရည်ထဲမျောပါသွားပြီးတက်ရှင်ကြံရိတ်ခဲ့တဲ့တမင်းငယ်ဖြစ်သူကိုလက်ကမြောက်ချရင်တေဆုံးနေပြီဖြစ်တဲ့သားဖြစ်သူရဲ့အခြေအနေကိုမိခင်ဖြစ်သူကအခုလိုဖျက်ပြပါဗယ်ဖေးရသူ့ကိုပို့ရင်းနဲ့တေးသွားတာမနေ့လည်းမှသူ့လက်ထဲဆွဲပြီးတော့ဒီကလေးလေးပြောတာတပီပင်ကြီးရွာနော်အောင်းနဲ့မှပါလာတမီးရတော့မလွေသေးဘူးသူ့မေရလည်းမတွေ့သေးဘူးနေရောက်ကြံဒီလေးတယောက်ကဒီဓာရီကိုယ်ကဓာရီဓာရီကိုချုပ်ပြတယ်ဓာရီကကံကောင်းလို့ဓာရီကလည်းအပေါ်သူများဆွဲတင်လိုက်လို့ဘာမှတန်းရမရလားခုနှစ်ယောက်အိမ်လုံးအိမ်ရောပါသွားတာတပြေးပြင်းကြီးရွာပါဝင်တဲ့မိုးကြီးမိုးမီဇုံအိဒီတာဟာမူလကဆန်းရွှေပြည်ကုမ္ပဏီကဒုဖောက်ခွင့်ရရှိခဲ့တဲ့ရှုပ်လုပ်ကွက်နေရာဖြစ်ပြီးအခုအခါမှာတော့တရဝင်းကုမ္ပဏီလုတ်ကင်နေတာမရှိဘဲတခြားဒေသကရွှေဒုဖောက်သူတွေပါရောက်ရှိလာပြီးဆက်လက်ဒုဖောက်နေဆဲဖြစ်ပါတယ်။အဲ့ဒီဒေသကရွှေဒုဖောက်ရမှာတောင်ကပားနေရန်တွေကိုလိုင်းကူတူးပြီးရွှေတတုပါဝင်တဲ့ကြောက်ကြောကိုဒုဖောက်ယူကြတာပါ။အဲ့ဒီလိုတရဝင်းရွှေဒုဖောက်လာတွေများလာတာကလည်းတောင်တွေမြေပြိုလာတဲ့အချိငါစီတယ်လို့ရွှေဒုဖောက်သူအင်းလုတ်သားတယောက်ကပြောပါတယ်။ပြောမယ်ဆိုရေတုများသွားတာပေါ့ရေအားများသွားတဲ့အတွက်တောင်တွေကလည်းပြောမယ်ဆိုရင်နာနေပြီပေါ့မှာရဲ့ဒီလိုကျွန်တော်တို့ကျင်းနေဖောက်တဲ့လူတွေကဒီတောင်တွေတော်တော်များများရွှေထွက်တဲ့တောင်တွေကြီးပေါ့မှာရဲ့ကျွန်တော်တို့ဒီတောင်တွေမဟုတ်ဘူးကျွန်တော်တို့ဒီနားမှာနေကျွန်တော်တို့ကွက်ရမှာနေ1000ကရွှေထွက်တယ်အဲ့ဟိုဘက်မှာတနက်တောင်ပြောရှိရအဲ့မှာလည်းရွှေထွက်တယ်ဟိုဘက်မှာဘုရားကုန်းဆိုရလည်းရှိရရွှေထွက်တယ်
你路都路过路都要过家，我表妹说的行，你呀，好吃的来啥个嘛，阿玲哥。母鸡母米地大学都破开了的单子上吗？所有小米表母皮破开了一段，第六批手里阿玲哥过来破一段，学的都突破转正，不然是阿等得表手巴人。哎呦，天啊！都啥都没做，就是土地面干嘛都，这都我们这边收成垃圾。哎呦，你都没有的，你都浪费啊！这边菜没，这边菜也没有，这边的啥米地啥，就是你们家的米地天天哪里？啊，这都土地没，你没的没米的上楼嘛，啥吃的什么？吃吃的什么？买的快的，买的快的米地的啊，对吗？米地啊，不嘛干豆腐，喏，我那不叫米地的软的嘛，哎，米地的嘛，我说的，我不要标的，没的光拿来，我说哎呀，哎，没的啊，你比较。有些人呢，你年纪大哦，你屋里屋内屋内还有有家的，还有没有自己的？你屋里没米啊？现在讲呢，哦，这都没法看嘛呗，都比较麻烦的。给打了喏，野鸡母，你这边就要野鸡母将你第三批牌喏，这个野鸡啊，将你那天嘛嘞，地水土的水路过的将你扒的出来对呀喏，这个野鸡啊，他可能没米的话，比如他家那大庄边边个，是你没有多少喏，哎，你说嘛，靠母的没有多少对呀喏。ไอ้เราดีอาเรียบมีเซนซิเมชันนะในงานเยสนิมาเก้าลงไม่ได้ป่ะเนาะไอ้เราในงานเยสนิมาเก้าในอัตราป่ะเนาะคุณเฉยมาทีนี้มีเยจีเด็กขามาคันซ่าพี่ไปเนาะไอ้เราบ้าจังในงานเยสนิมาเก้าลงเปล่าอะไรสักมาที่เป็นไซต์เดียร์รีดีช่วยดูเดียร์รีสักบ้ามาซีซันนี้จะใช้ทำให้ดูป่ะเนาะคุณน่าสนเลยดีเดียร์วินการทรายทารีคอมมิวนิตี้มีชีวิตในตู้นี้จะได้ยาริบ่เนาะทารีตู้นี้ยาบ่เนาะไอ้เราด่าเราตีจาบ่าวดีในงานเยสเน่เนี่ยใส่เนี่ยบ่เนาะดีเสเน่มาเก้าเนี่ยตัวคู่เลยดีตรงนั้นจะพูดเลยดีเสเน่กูใต้นี้จะพิบ่าวเนาะดีเสเน่จีพิจารณาต่อมาเว้ยอัติเสเน่อัติตุรงนี้ขามาทำอยู่ดีจันทร์ก้าวไปเลยมาพิบ่าวเลยนอกจากบ่เนาะดีจันทร์เราเอไอยูจีวุ้นจีดอเซมาวงาบ่เนาะดีตีนทารีมีอยู่ดีกูบอลลูมีอยู่โอชูอยู่ดีลงนี่เลยสุดเลยจังเอ็ดช้าจังเอ็ดพิจารณาไปดูฟังดิฉันเล่าจีจีใช่เลยป่ะเนาะเอาช่วยลูกเจ้าเรนี่มาเจ้าตาเอาช่วยกูรอจมารู้ตัวบุลูกาถ้าเราแปลได้ป่ะแต่เป็นแม่กูรอตัวเอวีรอตัวเนี่ยอะไรนี่ทำอยู่ใช่เลยป่ะเนาะจมารู้ที่มาเสียยาดีมีดมีกูตีไล่เดสโซลูชันเรามาไปเนี่ยมีสิ่งนี้ป่ะเนาะดีมีดเรามาแจ้งแก่ยันดูท่าท่าเรามามีมีกูไม่รู้กี่สามมีดก็สามป่ะเนาะดีฮาริกูจมารู้โอ้เชื่อเลยสุดเลยครับอยู่เชื่อแล้ววันนี้บ้านเจ้าเชื่อเลยอย่างไรสุดแล้วลูดูยังตายที่ยังเวลาได้ขับมาอันนี้กินกินเนี่ยเวลาเอาลูกมือลูกบ่เนาะลูกว่าเชื่อเลยสุดว่าสิบาทดีคุณมาดีดียันดูจะดีแล้วเนี่ยชายุ่งเนี่ยทวดพี่ตัวยุ่งเนี่ยปีตัวเราไม่เข้าหูบ่เนาะอันนี้การลาดคุ้มสิสุดอันนี้การลาดคุ้มว่าเราคุณอาเจอเลยดีการกวยเข่งแข่งนานเนี่ยการกวยลงจมีเข่งแข่งนานปีตัวเรามาอันรู้เลยเปลี่ยนอะไรปีลูกเชนเราลูดูเวลาสมุทรปีอย่างเราไม่สุดลูกวุ้นยี่ฐานอะไรบ่เนาะเออผมมาสรุปสิจมารู้เสด็จยี่เลี้ยเสมียาสาบ่เนาะปีนี้ยี่เจ้ามายี่เออลูกด้าสานะสานี่ที่มีหมอตีลูกหามยูริบ่เออหามยูริผมก็เลยมาพิจารณาจมารู้ที่เกี่ยวกับน้องเกเรนนี่จ่อเล่าที่มาเนี่ยจมารู้แม่มาไม่เด็กอ่ะนี่พี่จ่อที่จากการเรียนแต่ละเอาช่วยพอสมุกคอมดีสูบีรู้จมารู้สูยังพูดเลยมาพูดซีบีรู้เป็นสิ่งเงี้ยราชีแต่ฮะบาลีสูรู้คุณอะไรเปล่าสิยี่ยาสิ่งใดๆไหมที่นั่นที่มุลุเลชินีก้าวหน้าไปส่วนนี้นักการนี่โอชูยี่ไรยามเองสุดแล้วจมารู้น่าเลยถ้าจะมุลุจูบีโรไอ้ตรงนี้ก็เป็นเส้นทางเกิดอะไรสิ่งเดียวเนาะสุดแล้วไอ้ตรงว่าไอ้ที่เสด็จเนี่ยเราไอ้ที่ลูจมารู้เป็นเส้นทางเกิดอะไรสิ่งเดียวตัวกูเล่าด้วยลูกเดนี่มาเราถ่ายก็แค่แค่เรื่องเลชินีเนาะจมารที่มาเรื่องนี้อะไรต้นจะชินีมวยลูกบีโรจมารู้สุยาพูดกับพี่โอรันนี่เลยชินพี่อาร์นี่เลยสิบาทสุดแล้วไอ้ที่มาจมารู้ดีเจ้าตาเอาช่วยยี่กูพอสามบุรุษจมารู้พี่เส้นสาวยันนี่ร้านเลยสิ่งเดียวทุกที่เป็นโลเกลไลซ์บ่เนาะที่ดีแต่ละเออดีกูโอ้เชี่ยแข็งพี่ร้องมาจมารู้ที่เอาช่วยเทนช่วยได้ที่ตาไลบ่เนาะแต่พี่ร้องได้ด่านเนี่ยพี่เนี่ยส่งลงถามหมดได้ตาจีตะคู่ลงไปเรียนเนี่ยตะคู่ลงเนาะมันลงไหนเดียวตัวเต็งไลเดียบ่มาไลปีนอกการพี่เอาช่วยไลไหนของลูกเนาะจมารู้พี่เส้นสาวยันแค่ร้านเลยสิ่งเดียวคู่เจนที่เลเวนจมารู้ดีสาวยันนี่เจ็บพี่เดียบ่เนาะไอ้มาเลยมาไลพี่ไลบ่เนาะอันนี้จะดีกูอุตตราลูชิลูชินเตรียมพี่รอบลูปงเซมิวเนี่ยปูก้าวลงเลยสุดาตัวอะไรเนี่ยเราตัวนี้จ้าเนี่ยอันนี้ทำอยู่สิบาทเลยมาทุกที่เนาะจะมารู้ตายน่าดีตาริมันเนี่ยค่อยจะหอมเนาะตายน่าดีตาริมันสูรูชินเนาะถ้ามาเป็นเบลตายน่าเรียตู้อุกชงมุ่งเนี่ยนักเรียนมีอุปลายาชีชาบิดาสุขเวมุชีบิดาพี่เด็ดด้วยอันนี้จีอาป้าวเสด็จ
the bomb you love, Luata supporting period, the wall of and she bar. And I made long, long, Lalia, tomorrow dine out on Ilanaka and Poesia machine, and tomorrow train and Yadidalu, Numa solution or that to watch and UG, Chakaladi, then there are Ocho Yi, Pohune, Nina Sama Vido, Dora Motor, who tomorrow don't Vido, Tony, eh, Sanya, she bar. Okay, there are UG, which does him, Pio Tore, Chelly, which bar, no? Okay, now trap, train to book around, no, who need got general DK, Kini Binemono. ဒီစေတတာတဖွဲ့တွေပေါ့နော်ဒီချိန်ကစင်းနေရေမျောပါတိဆုံးသွားတဲ့ဒီ ကျွန်တော်တို့ဒီပေါ့နော်71နှစ်ကဒီရေဘော်ဆက်ရှိရပေါ့နော်စစ်တပ်ရေဘော်ဆက်ရှိရကိုရည်စူးပြီးတော့အလှလောက်တာဖြစ်ပါတယ်ဒီနေ့ဆိုရင်ရက်လယ်နေ့ဖြစ်တယ်ပေါ့နော်ရက်လယ်နေ့ဖြစ်တဲ့အတွက်ကိုကျွန်တော်တို့ကိုဒီကိုညီပေးခဲ့တဲ့အလှရှင်တွေရဲ့ငွေနဲ့ကျွန်တော်တို့ကနေပြီးတော့ဒီဘေးတင့်ပြည်သူတရာကျော်အိမ်တော်သူတရာကျော်ဦးတိုင်အောင်တသိန်းနဲ့ပြီးတော့အမဲသားတပိတ်သားနဲ့ဒီ
င်နန္ဒာ18ဦးဟာချောင်းတစ်ခုကိုဖျက်ကျော်ဖို့ကြိုးစားရကနေရဲဘော်10ဦးနဲ့ရဲမေ10ဦးတို့ရေစီးနဲ့မျောပါတိဆုံသွားခဲ့တာပါတိုက်ပွဲမှာအကြဆုံးသွားတာမဟုတ်ပဲရေစီးတဲ့မျောပါသွားတာဖြစ်လို့တော်လန်ရေးအတွက်ဆုံးရှုံးမှုဖြစ်ခဲ့ပေမဲ့ခက်ခဲနေတဲ့စစ်ဆောင်ပြည်သူတွေအတွက်အထောက်အကူဖြစ်အောင်ခုလိုလှူဒါန်းခဲ့တာလို့ဆိုပါတယ်စစ်ဘေးရှောင်တပ်တန်း3နှစ်ရှိပြီဖြစ်တဲ့စစ်ဘေးရှောင်ပြည်သူတဦးကသူတို့ရဲ့ခက်ခဲနေမှုကိုခုလိုပြောပါတယ်ငါဖက်ကြည့်တော့တချို့လာပါတယ်အရင်ကလာပါတော့ဗာလဲဖေခေါ်ကရနာတို့ဖက်ပါတော့မျိုးအများကြီးလာပါတယ်အခုတော့မလာဖြစ်တော့ဒီလေငါလာလောက်ဆိုတော့ဗာလဲဆောင်လဲတချို့ပြတ်ကုန်ပါတော့ခက်ခဲဖြစ်နေပါခုအခက်ခဲရှိတာကိုဗာလဲကိုငီပေးဖို့လဲတောင်းဆိုအမျိုးရှင်ပါလဲနော်လက်ရှိကရင်နီပြည်မှာရည်ကြီးရရှံမှုတောင်ပြိုမှုတွေကြောင့်အရက်သားဒေတာကန်6ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရထားတဲ့အပြင်အင်အားစုပေါင်း300ကျော်ကလည်းဘေးလွတ်ရာကိုတိမ်းရှောင်နေရပြီးအိမ်ရှိပစ္စည်းဆုံးရှုံးမှုတွေရှိတယ်လို့သိရပါတယ်။ကဲဒါကတော့ KNP နဲ့ရဲ့သတင်းလေးဖြစ်ပါတယ်နော်။အဲ့တော့ရဲဘော်18ဦးအတွက်သူတို့ပြန်ပြီးတော့ကောင်းမှုတွေပြန်ပြုပေးတာလည်းတကယ်ဝမ်းသာစရာကောင်းပါတယ်နော်။ Okay ကျွန်တော်နောက်ဆုံးသတင်းတစ်ပုဒ်နေပါနော်။တင်ဆက်နေကြမဟုတ်တဲ့နိုင်ငံခြားသတင်းတစ်ပုဒ်နဲ့ကျွန်တော်တင်ဆက်ပေးချင်ပါတယ်နော်။အဲ့တော့ဗာပြောလဲဆိုတော့ဒီသတင်းပေါ်ကနည်းနည်းလေးထူးဆန်းလို့ပေါ့နော်။မနေ့ကဒီ Labrador နိုင်ငံမှာပေါ့နော်။ဒီ iPhone တွေလိုမျိုးပေါ့နော်။ဒီသုံးပြတဲ့ဒီ pager လို့ခေါ်တဲ့ဒီဖုန်းလိုမျိုးပစ္စည်းတစ်ခုပေါ့နော်။လူတိုင်းအဲ့ဒါသုံးနေကြတယ်ပေါ့နော်။ဒီသူတို့နိုင်ငံမှာအဲ့ဒီဖုန်းလိုမျိုးဟာတွေကရုတ်တရက်ထပြီးပောက်ကွဲသွားတဲ့အတွက်ပေါ့နော်။လူ10ဦးနဲ့လူ100ကျော်ဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းရယ်။လူ1000ခန့်ကလည်းတော်တော်လေးပေါ့နော်။ဒီရက်ခတ်ဒီရတဲ့ကိုခန်းစားလိုက်ရတယ်ဆိုတဲ့တည်င်းပေါ့နော်တက်ဆက်ထားတာလေးကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်လက်ဘနိုနိုင်ငံမှာထောင်ထဲချီတဲ့ပိဇာရီဇက်တိုက်ပောက်ကွဲရာကဟစ်စ်ဘိုလာတပ်ဖွဲ့ဝင်တွေအပါအဝင်လူထောင်ထဲချီထိခိုက်ဒဏ်ရာရခဲ့ပါတယ်နောက်ပြီးအ ਨੇ ဆုံးလူ9ဦးသေဆုံးခဲ့ပါတယ်စက်တင်ဘာ18ရက်နေ့ကပောက်ကွဲမှုတွေဟာလက်ဘနိုမှာသာမကဘဲဆီးရီးယားမှာရှိတဲ့ဟစ်စ်ဘိုလာတပ်ဖွဲ့ဝင်တွေကိုပါထိခိုက်စေခဲ့ပါတယ်ဟစ်စ်ဘိုလာတွေဟာအစ္စရေးရဲ့အစ်မြင့်ခြေရခန့်နည်းပညာစနစ်တွေကိုရှောင်ကွင်းမှုအတွက်စာတူပေးဖို့စနစ်ပေးကြရင်းနဲ့တာအဓိကဆက်သွယ်လေးရှိပါတယ်။ Israel ဟာအဲ့ဒီအချက်ကိုအခွင့်အရေးအဖြစ်အသုံးချပြီး Taiwan ကနေ Lebanon စီတင်ပို့တဲ့လက်ကင်ပေးကြရင်းမှာဘက်ထရီနဲ့တွဲပြီးဖောက်ခွဲရေးကိရိယာတွေဂျားဖြတ်တက်ဆင်ပေးခဲ့တာလို့ New York Times ကဖော်ပြခဲ့ပါတယ်။အဲ့ဒီဖော်ပြချက်နဲ့တိုက်ခိုက်မှုတွေကို Israel ကလုံဆောင်ခဲ့ကြောင်း Hezbollah တွေစီကဆွတ်ဆွဲချက်တွေကို Israel စစ်တပ်ကဘာမှမတုံ့ပြန်မဲနှုတ်ဆက်နေပါတယ်။Hezbollah တွေကတော့တေဆုံးသူတွေထဲမှာတပ်ဖွဲ့ဝင်တွေကမကပဲ၈နှစ်အရွယ်မင်းကလေးငယ်တအူးနဲ့အတူအရက်သားတချို့ပါဝင်ခဲ့တယ်လို့ထုတ်ပြန်ပါတယ်။ Hezbollah စစ်ဘက်ထိတ်တန့်အရာရှိတအူးကဒီကိစ္စဟာလုံခြုံရေးဆိုင်ရာအကြီးမားဆုံးကြိုးပမ်းမှုတစ်ခုဖြစ်ခဲ့တယ်လို့ဝန်ခံခဲ့ပါတယ်။ဒဏ်ရာသူတွေထဲမှာလက်ဘနိုနိုင်ငံဆိုင်ရာအီရန်တပ်အမတ်လည်းပါဝင်ခဲ့တယ်လို့ဆိုပါတယ်။ဂါဇာမှာစစ်ပွဲစတင်ပြီးမကြာခင်မှာပဲအစ္စရေးမြောက်ပိုင်းနဲ့လက်ဘနိုနယ်စပ်မှာလည်းအစ္စရေးစစ်တပ်နဲ့ဟစ်စ်ဘိုလာတွေကြားအပြန်အလှန်နယ်စပ်ဖြတ်ကျော်ပစ်ခတ်မှုတွေရှိခဲ့ပြီးစစ်ရေးအခြေအနေတင်းမာနေပါတယ်။အခုပေးကြားရေးပေါက်ကွဲတဲ့ကြက်ကအစ္စရေးဟစ်စ်ဘိုလာရှင်ရင်းဆွဲပြဿနာတွေကိုပုံမှုဆွေးရလာစီဝေရှိနေပါတယ်။အစ္စရေးရဲ့မဟာမိတ်အမေရိကန်က
Hezbollah ရေကပြစ်မှတ်ထားတဲ့တကြဲပြင်းပြန်တိုက်ခိုက်မှုမှာအမေရိကန်ပါဝင်မှုမရှိခဲ့တယ်လို့ဂျိုတင်လည်းမသိထားကြောင်းဖြစ်စဉ်နဲ့ပတ်သက်လို့စုံစမ်းလေ့လာနေစေဖြစ်ကြောင်းထုတ်ပြန်ထားပါတယ်။ကဲဒါတော့တူတူစစံတဲ့နေပေါ့နော်။တခါမှမကြောက်ဘူးပေါ့နော်။အဲ့တော့ဒီလိုမျိုးနေရာတွေမှာဖောက်ခွဲပစ္စည်းတက်ပြီးတော့ဖောက်ခွဲတာလာတော့မသိဘူးပေါ့နော်။ဒါကသူတို့ဆွဆွထားတဲ့အရာတွေဖြစ်ပါတယ်။ဒါပေမဲ့လည်းပြောချင်တာကတော့ဒီနေ့ဒီတိုက်ပွဲတွေအောင်နော်နီးပညာနဲ့တိုက်နေတဲ့တိုက်ပွဲတွေဖြစ်ပါရဲ့နော်ကျွန်တော်တို့ရဲ့ဒေယူတော်လိုင်းကြီးကဆိုရင်လေဒီ drone နီးပညာရဲ့အာတာမှုနဲ့ပေါ့နော်ဒီစစ်ကောင်စီကိုအခုချိန်ထိချိန်ချောက်ထားပြီးတော့အနိုင်ယူထားနိုင်တာဖြစ်ပါတယ်အဲ့တော့ဒီခုလိုမျိုးပေါ့နော်နီးပညာတွေတိုးတက်လာတဲ့ခေတ်မှာကျွန်တော်တို့တော်လိုင်းကြီးတစ်ဖွဲ့လူငယ်တွေဟာဉာဏ်ပညာမြင့်မားတဲ့လူတွေဖြစ်တဲ့အတိုင်းပဲပေါ့နော်စမ်းသစ်တဲ့နီးပညာတွေနဲ့ပေါ့နော်တိုက်ခိုက်မယ်ဆိုရင်တော့ဒီစစ်ကောင်စီကပုံပြီးထိနှောင်မှာဖြစ်ပါတယ်နော်အဲ့တော့ဘာပဲဖြစ်ပြောဟိုရှီယူတိုင်းတိုက်ခိုက်နေတဲ့ဒီစစ်ကောင်စီတက်ကတော့ကျွန်တော်တို့တော်လိုင်းတက်တွေကိုဘလို့မှရှင်နိုင်တော့မှာမဟုတ်ပါဘူးပေါ့နော်ဒီနီးပညာနဲ့ပတ်သက်လာရင်အများနဲ့နှာတစ်ဖြားတာနေတဲ့နှာတစ်ဖြားတော့မကောက်ပါဘူးနော်အများကြီးတာနေတယ်ဘီယူတော်လိုင်းတစ်ဖွဲ့ကပဲအနိုင်ရရှိမယ်ဆိုတော့တေချာပါတယ်လို့ပြောရင်းနေဗီဒီယိုလေးကဒီလောက်ပါမယ်နော်အစားဆုံးကြည့်ပေးသူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမင်းအောင်လိုက်မိတ်ဆာမင်းအောင်လိုက်ရဲ့စစ်ကပ်ပြီးဒီရေဘေးဒုက္ခမုံတိုင်းဒုက္ခနေအားလုံးပဲကင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ